ရတာပုံမိအင်္ဂလိပ်နဲ့လည်းနီးတယ်ဆိုင်ယင်တစ်လေးဖွင့်မှုရှိတယ်ပွေတက်ပေးပါဆိုတော့အဲဒီနေ့မှဒါဒီဆိုင်လေးကိုလာပြီးတော့တက်ပြတာပေါ့နော်ဆိုတော့ကိုနဲ့အင်္ဂလိပ်နည်းနည်းနားရှိတယ်လို့ဆိုင်ကောင်းဆိုင်တန်လေးကိုနေရာမှာအဲကိုနဲ့နည်းနားနေရာမှာလာဖွင့်တဲ့အတွက်လည်းအရန်ပြောတယ် congratulations ပါလို့နေရာပြောချင်ပါတယ်ဆက်မတို့ဆိုင်ကတော့အဓိကတော့ semi permanent makeup ပေါ့နော် semi permanent makeup ဆိုတော့အဲမျက်ခုံးမွေးပြီးလို့ရှိရင် eyelash extension ပြီးလို့ရှိရင် nail art ပေါ့နော်ပြီးလို့ရှိရင်ဒီမျက်နှာတွေ BB glow ဖြစ်တဲ့ဟာမျိုးတွေပေါ့နော်ဒီ semi permanent နဲ့ပတ်သက်တဲ့ဟာမျိုးတွေပဲရှာတာပါမတို့ဆိုင်ကတော့လေစပင်တို့ပါတော့မပါဘူးလို့ပါလေအဲဒီကတော့ခြေသက်လက်သေးလို့ဖြစ်တယ်ကောင်းမှုကြခြေသက်လက်သေးလို့အမြဲညှက်မိတာများတော့ခြေသက်လက်သေးလို့ကြိုက်တယ်ပြီးကောင်းရွှေရကြိုက်တယ်အားရလို့ဖြစ်ပါတယ်တော့ဗာရောင်ကြောက်လေးပဲဖြစ်မိန်ကလေးပဲဖြစ်ဖြစ်အဲ့ဒီတကူတကားတန်ရှင်မှုနဲ့ပတ်သက်ပြီးပူပြီးတော့အရန်ထပ်ပူပြီးထိမ့်သိမ့်လာကြတယ်ပြီးတော့အသားရည်ပိုင်းမှာတော့မှန်တိုင်းပြောကျွန်တော်တို့တော့မှပူပြီးထိမ့်သိမ့်မှုလို့ရတယ်အဲမော်ရယ်တာလုတ်တယ်လုတ်နေအမင်းသားတာလုတ်နေအချိန်လုံးဟိုမိတ်ကလေးရာခါတွေရှိရယ်ခါကြလို့ခီးတွေထွန်းဟိုမွဲအသားတွေမွဲချောင်းဟာအချိန်တွေရှိရယ်အဲ့လိုအချိန်တွေဆက်ပြန်ပြီးတော့ပြုပြင်ရပါတော့အဲ့လိုအချိန်တွေကျွန်တော်ကတိတ်မလုတ်ဖြစ်လို့ငါတကယ်ချင်းတော့ဆုံးလာပြန်တယ်မင်းလာခဲ့တာမင်းမျက်နှာဖြစ်နေရောတကယ်လည်းသူပြောလိုက်မှန်နေတယ်ဆောင်သားရုပ်လေးအဲအမတို့စီမှာအဓိကတော့ပေါ့နော် semi permanent makeup ဖြစ်တဲ့အတွက်အဓိကမျက်ခုံးမွေးပေါ့နော်မျက်ခုံးမွေးဆိုလို့ရှိရင်အမျိုးသားတွေလည်းထိုးတယ်အခုနောက်ပိုင်းဆိုလို့ရှိရင်အမျိုးသမီးတွေလည်းလှုပ်လာကြတယ်ပေါ့နော်အဲလှုပ်သွားရုံယုံသွားချောင်းသွားလှုပ်သွားလိုအမျိုးသမီးတွေဆိုလို့ရှိရင်အနှပြင်းမှုတွေအချိန်မပေးနိုင်တော့ဘူးလေအဲ့ဒီအတွက်ကိုအဲဒီမှာလာပြီးတော့မှလှုပ်လို့ရပါတယ်အမျိုးသားရောအမျိုးသမီးရောရပါတယ်ရှင်ရာယူပြီးပါရင်ဆက်ပေါ်ပြနော်။အောင်ပြီးဆိုခုနှစ်ကြောင်းတင်လာတော့ဘယ်မျက်နှာပေါ့နော်မျက်နှာဆိုဘုကိုရာလဲခွဲစိတ်မှုခံထားရတယ်သူဖြစ်တဲ့အခါကျတော့ဒီမျက်နှာလေးကိုအရင်ကတည်းကဆာရဲပို့ပြီးတော့နည်းနည်းလေးဂရုတစိုက်ထိမ့်ဖြစ်တယ်ပေါ့နော်အရင်တော့ဆိုလို့ရှိရင်မျက်နှာဝက်ချန်နေအရင်ပေါက်တဲ့အစီလဲတအားထွက်တယ်နောက်ပြီးတော့အသားအရင်ဟိုမညီဘူးပေါ့နော်ဟိုအကွက်ကွက်လိုပုံစံမျိုးဖြစ်တယ်အရင်တော့ပိပိတိတိနေခဲ့တာဆိုတော့အခုချိန်မှာတော့အဲ့ဒီအဆက်ထားဆာလို့ရှိရင်မျက်နှာလေးကနည်းနည်းလေးဟိုအဆင်ပြေလာတယ်ပေါ့နော်မိတ်ကပ်လင်းရတာဆာနည်းနည်းညီလာခွေးဒီပြိုင်မွဲစပြိုင်ကားဆိုပြိုင်မွဲမှာလင်းပေးတဲ့ဟိုမိတ်ကပ်အမရရဆိုစိတ်တောင်ညစ်တယ်ပေါ့နော်ညီအောင်မနှင်းလိမ့်ဟိုညှိပြီးလိမ့်ရတဲ့ပုံစံမျိုးတွေရှိရောအခုချိန်မှာတော့အဲ night repair လေးလိမ့်နေဒီမျက်နှာအတွက်လိုအပ်တဲ့ဟိုဒီဗိုက်တာမင်တွေပါတဲ့ဟာလေးအဲ့လိုမျိုးလေးသူ့အတွက်ဟို support ပေးမဲ့ဟာလေးလိမ့်ဖြစ်တဲ့အခါကျတော့မျက်နှာအသားရည်ကညှိသွားတယ်အရင်ကတည်းကစိုင်းနေနေကြည်ကြည်လေးတော့ဖြစ်လာတယ်ပေါ့ဝေဇန်နာလမ်းမကြီးအမှတ်381ပြည်တိုင်းရမီပွိုင်းထိပ်မှာရှိပါရဲ့ရှင်တကယ်လို့များမျက်ခုံးနဲ့ပတ်သက်လို့မျက်တောင်နဲ့ပတ်သက်လို့ဒီ semi permanent makeup နဲ့ပတ်သက်လို့လာခြင်းနဲ့ဆိုလို့ရှိရင်အငဲနဲ့ကြိုးစားပါရဲ့ရှင်มาซิถัดပြီးတော့ပေါ့နော်ဟိုလုပ်ငန်းတစ်ခုဆိုတော့ဆက်စပ်လုပ်ချင်တာချက်ချင်းအောင်မြင်တာမဟုတ်ဘူးပေါ့နှစ်ကာလကြာလာမှအဲဒါလူတွေလည်းအလက်ခံလာမယ်အားပေးလာမယ်အဲ့တော့ဇွဲရှိနေစူးစားပါအောင်မြင်ပါစေလို့ဟုတ်အရင်ဝမ်းတော်တယ်ဗျအရင်လည်းခုံယူတယ်ပြီးတော့ဒီဆိုင်လေးတီထမကအများကြီးအောင်မြင်ပါစေလို့လည်းဆုတောင်းပေးရခင်ဗျာအစင်များပေးတဲ့ customer တွေကိုအရင်ကျေးဇူးတင်ပါတယ်ရှင်